စကားရိုက်ကူးရင်းမှာတော့မဟုတ်ကျွန်တော်တခါတော့တကားလာခောက်တာတွေ့ကြုံမှုပါတယ်လာခောက်လို့သွားဖွင့်လိုက်တော့လည်းဘူးမှမရှိဘူးပေါ့နော်အော်မရှိတော့လည်းအခန်းမခောက်တာတွေပါဖြစ်မှာပေါ့လေဆိုချက်ချင်းပိတ်လိုက်တော့ချက်ချင်းပဲပြန်ခောက်တယ်ချက်ချင်းပြန်ဖွင့်တော့လည်းမရှိပြန်ဘူးအဲ့လိုမျိုးတခါကြုံမှုပါတယ်ပရလောကဆိုတော့တကယ်တမ်းကျတော့32ပုံမှာဆိုရင်ပိတ်တာပုံပေါ့ရှင်ပိတ်တာပုံသားတွေပါရုံပါတယ်ပိတ်တာပုံရှိတာပေါ့ကျမကာရိုက်တာဘယ်ရောက်လာမှမသိပဲဘယ်ကိုပြန်ထွက်သွားမှမသိရသေးဘူးပါ။အော်ကျမဒီဘက်ခက်ပဲ။ဦးဝဲရတော့ဟိုဘက်ခက်။အဲ तू ကဟာပေါ့နော်။ဟိုဟိုနာနာဘာဝလောကတယောက်ဖြစ်မှာပေါ့လေ။ तू ကသူဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်တယ်ဖြစ်နေတယ်ဆိုတော့။ဟုတ်ကဲ့ဟုတ်ကဲ့ကလေးတွေတော့ပို့လောက်ပါရဲ့ရှင်။အဲကျမနဲ့ဦးဝဲနဲ့အခန်းကတော့လေနည်းနည်းနဲပါတယ်။ဒါကလေးတွေအဓိကရိုက်တဲ့ဇာတ်လည်းဖြစ်တဲ့အတွက်ကြောင့်ကလေးတွေတို့တော့အများကြီး practice အများကြီးလုပ်ခဲ့ပါတယ်။အဲတကယ်တမ်းကျတော့ကျွန်မနဲ့တွေ့ရတဲ့အစ်တတွေအားလုံးက director တွေကတာဝန်ယူပြီးတော့တင်ကြတာပါရှင်။အဲကျွန်မကတော့အတူတူသရုပ်ဆောင်တဲ့အချိန်မှာလိုအပ်တာလေးရှိရင်တော့ကိုယ့်မျက်စိမှာအမြင်မတော်တာရှိရင်တော့ပြောပြပြတာမျိုးလောက်ပဲ။ဘာမှတအားဥဆောင်ပြီးမှစ조사ပြီးသူတို့ဆွဲခေါ်ရတာမျိုးမရှိပါဘူး။ဘာလို့ဆိုတော့ဒီနေ့အစ်တတွေကကြာလဲသူတို့ကသူတို့လည်းတော်တော်တန်းလှုပ်ထားပြီးသားပါ။ဒီနေ့ကတော့အကြမ်းမြင်များတဲ့ခက်မှာကလေးတွေကကြီးပြင်းရတော့သူတို့ကပိုတောင်တက်သေးတယ်။အကျမမပါဖြစ်ဘူးရှင်။ရက်လေးလွဲသွားလို့ပါ။ကျမအားတဲ့ပထမပြောတဲ့ရက်ကကျမအားလို့ကျမလိုက်ပါမယ်ဆိုပြီးတော့ကျမဂရိပေးထားတယ်။နောက်သူတို့ရက်ရွှေ့လိုက်တဲ့အချိန်ကျကျမမအားတဲ့ရက်ဖြစ်သွားတယ်။အဲ့ဒါတော့အတိုင်းထက်လို့အရန်ဂုံယူစရာဝမ်းသာစရာကောင်းတယ်။ဂုံယူစရာဝမ်းသာစရာနဲ့အတူစိတ်ပူစရာတွေလည်းရှိပါတယ်။ကျမတို့ကထပ်ပြီးတော့ဒါကို maintain လုပ်ဖို့ကိစ္စတွေကအများကြီးနောက်ဆက်တွဲပြဿနာတွေရှိသေးတော့လေ။အဲ့တော့အဲ့ဒါတွေကကျတော့ကြည့်သူတွေအားလုံးလည်းနားလည်ပြီးစီကန်းနဲ့လိုက်နာမှအဆင်ပြေမဲ့ကိစ္စတွေဆိုတော့အဲ့ဒါလေးတွေ့တော့လည်းရင်စိတ်ပူပါတယ်အဲ့ကျမပကံကိုရောက်ဖူးတဲ့အချိန်ကမရီမတွက်နိုင်ပါဘူးကားတွေလည်းအများကြီးရိုက်ဖူးသလိုမိသားစုခီးတွေလည်းလဲဖူးတယ်ဆိုတော့ပကံကိုရောက်တိုင်းရောက်တိုင်းဟိုကရောကရောပါနော်ဟိုအိမ်ကဖျားကိုဖူးရတာမှပေါ့သွားသလိုမျိုးပဲလေနော်တကယ်ရှေးဖျားစစ်ကြီးတွေဖူးရတယ်ဆိုရဲစိတ်ကစိတ်ကြမှာကိုမြမရှေးမြမဘရင်ကြီးတွေရဲ့အဲဒီလက်ရာတွေပြီးသူကပညာတွေရောအားလုံးကိုလည်းဟိုအံ့ဩစရာလေးစားစရာဖြစ်တာပေါ့နော်ကိုမြမအတွက်ဂုံယူစရာတွေမြင်းနဲ့အဲ့လိုခံစားမှုရပါတယ်ပြီးရင်စင်နရီကလည်းတိတ်လာတယ်လေအဲပကံရောက်တိုင်းဂုံယူတဲ့စိတ်ကတော့ကျွန်တော်တို့လည်းဖြစ်တယ်အဲညှို့ယူတယ်ဆိုတာဘယ်လိုမျိုးလဲဟိုဝင်စားတယ်တို့ဘာတို့တွေတော့အော်အဲ့လိုအော်ဟုတ်ကဲ့ဖြစ်ပါတယ်ဖြစ်ပါတယ်ဖြစ်ပါတယ်